Hello အားလုံးပဲမင်္ဂလာပါရှမ်းပြည်ဗီဒီယို YouTube channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်ပြောပြသွားမှာဒီ Medivan Paint application ပေါ့နော်ကျွန်တော် drawing application ပေါ့တော်တော်လေးကောင်းတဲ့ application မှာသူက free သုံးလို့ရတဲ့ဥစ္စာပေါ်မှာသူကတော်တော်လေး function နဲ့တော်တော်စုံတဲ့ application မို့လို့ကျွန်တော်ဒီနေ့ Medivan ကိုသုံးပြမယ်လို့စိတ်ကူးမိသွားပါတော့ခုအရင်ဆုံးဒီမှာ new canvas ကိုခေါ်လိုက်မယ်ပြီးတော့ canvas size ကိုရွေးမယ်ပေါ့နော်အမြင့်ကို920ဒါ dpi ဒါ1080ပေးတယ်နော်ဒီကကိုစိတ်ကြိုက် site ကိုတော့ဒီမှာရွေးလို့ရတယ်ပေါ့နော်ဒီမှာပါပြီးသားပေါ့နော် preset တွေပါပြီးသားကျွန်တော်ကတော့အခုဒါvideo အတွက်ပြလို့ကောင်း1280 920နဲ့ပဲကျွန်တော်ဆွဲပြလိုက်မယ် site လည်းသေးတော့ဆွဲရပေါ့ပေါ့နော် okay ပြီးရင် create ကိုနှိပ်လိုက်ပါနော် okay ဒီမှာဆိုရောက်ပြီဆိုရင်ဒီမှာမြင်တဲ့အတိုင်းပဲဒီမှာtools တွေကအများကြီးပဲဒီခဲရန်လေးကဒါ draw tool ပေါ့နော်ဒီမှာဆွဲမယ်ပြီးရင်ဒီအောက်စာကဒီမှာ color အရောင်စိတ်ကြိုက်ရွေးလို့ရတဲ့အပြင်မှာဒီမှာ brush တွေပါရွေးလို့ရတယ်ဒီမှာဆိုခဲရန်မဟုတ်ပေါ့ခဲရန်မဟုတ်ကအရင်ကထွေထူးဖြစ်မသွားဘူးနော် average ကတော့တည်တာမယ်ဖောက်ဖွာလေးပေါ့ဘေးဘက်ပေါ့water color ကတော့ဒီအခုဒီအမဲရောင်သုံးပြနေတော့မသိတာwater color ကိုကျွန်တော်အရောင်တစ်ခုယူပြမယ်ပြီးရင် opacity နဲ့ short ကစားလိုက်ပါနော်တက်လာအမဲရောင်နဲ့သူက water color ဆိုတော့သူက blending လုပ်ပါပါနော်အရောင်လေးရောပါတယ်water color တော့ကျွန်တော်ကြိုက်ရပါနော်blur ကတော့ရိုးရှင်းပဲဝါတာပေါ့ဝါအောင်လုပ်လိုက်ဆွဲလိုက်ပြီးရင် finger ကကြတော့လိုပဲသူ smudge လိုပဲသူကလို့ပေါ့နော်ဘေးဘက်တွေဆွဲချလို့ရတယ်ဒီမှာမြင်တဲ့အတိုင်းပဲပေါ့နော် okay ဒီထဲမှာသူကအပေါင်းလေးနှိပ်ပြီးတော့ဒီ online ကနေပြီးတော့ဒီအခုဒီ standard ထဲမှာလည်းထပ်ပြီးတော့ယူလို့ရတာရှိတယ်ပြီးတော့ဒီမှာ cloud ကနေပြီးတော့ download ဆွဲတဲ့ဥစ္စာတွေလည်းရှိရပါတော့ဒီမှာ brush တွေအများကြီးပဲကြည့်ရအများကြီးပဲဒါကြောင့်မို့တားမိုက်တယ်လို့ပြောတာပေါ့နော်ဒါမဲ့ကျွန်တော်အခုလုပ်ပြမှာဒီ basics ပါတဲ့ဥစ္စာတွေပဲကျွန်တော်လုပ်ပြသွားမှာနော်ပြီးရင်ဒီအောက်မှာ layer ပါမယ် layer ကဒီမှာ blending option ပါတယ် opacity ရော layer lock တွေက clipping mask တွေရောစုံပါတယ်ပြီးတော့လုံးဝမိုက်တယ်လို့ပြောရရင်အခုကျွန်တော်ဒီမှာ color လေးအတစ်ခုခေါ်လိုက်မယ်ဒီ layer က delete ပဲခေါ်လိုက်မယ်နော်don't show again remove okay ပြီးတာနဲ့အခုဒီခဲရန်လေးပေါ့နော်ဒီဘယ်ဘက်ကခဲရန်လေးကိုနောက်တစ်ခါထပ်နေတိုင်းဆိုအပေါ်ကဘားလေးပြောက်သွားတွေ့လား okay ခေါင်းစကြောင်အမဲရောင်ယူလိုက်မယ်ဒီကိုတော့မယ် pencil ကိုပဲယူလိုက်မယ်နော် pencil ယူမယ် offset ပြန်တင်လိုက်မယ်ဒါဆိုရင်ကျွန်တော်ဆွဲလို့ရတယ်ဘာဆွဲမလဲဆိုတော့အခုလောစကြောင်တိုတယ်တစ်ခုဆွဲပြအောင်နော်တခုပြောမိသွားလို့ဒီထဲမှာအရန်မိုက်တဲ့အချက်ရှိတယ်အဲ့ဒါတော့ဒီဘယ်ဘက်အပေါ်ဒေါင်းတာတွေမှာ correction ဆိုတာရှိတာcorrection ဆိုတဲ့ဥစ္စာ stabilizer ပုံစံမျိုးပဲအခု8လောက်ထိပေးလိုက်တယ်8လောက်ထိပေးပြီးကျွန်တော်ဒီမှာဆွဲချင်လို့ဆွဲ line ကိုသူက smooth ဖြစ်အောင်လုပ်ပေးသွားတာတွေ့လားဒါအရန်မိုက်တယ်ပေါ့အခုကျွန်တော်ဒါဆွဲပြနေတာကျွန်တော် style နဲ့ပန်နေပါလေလုံးဝမသုံးပါဘူးလက်ညှိုးနဲ့ပဲဆွဲတာပေါ့နော်လက်ညှိုးနဲ့ဆွဲတာအောင်ပါဗျာဒီလောက် smooth ဖြစ်တယ်ဆိုတော့ကြည့်လိုက်ဒါလက်ညှိုးနဲ့ဆွဲတဲ့ဥစ္စာခုနကအခုဒီရုပ်လေးဆွဲထားအောင်ကျွန်တော်ဒါဒီ correction မသုံးထားဘူးပေါ့နော်အခု correction သုံးပြီးနောက်တစ်ခုဆွဲပြမယ်ဒီမှာကြည့်လိုက်သူ့ရဲ့ line အသွားလာအစဒီဘက်အောက်ဆာမှာဆိုရင်ဒီမှာထစ်တွေပါတယ်ဒီမှာဆိုရင်အဲ့လိုထစ်တိတ်မရှိတော့တော်တော်လေး smooth ဖြစ်သွားတဲ့သဘောပေါ့နော် okay canvas ကလှည့်ကျင်တယ်လို့လှည့်နေရောအခုဒီမှာပုံကြီးဆောင်း
အဲ့တော့ဒီမှာဒီဟိုပြန်လို့တိတ်လို့လို့ရရင်နေရရှိရပေါ့နော်အခုအရင်ဆုံးဒီမှာဒီက rectangle slab ကွာသူကဒါကြောင့် ellipse ပေါ့နော်စဝိုင်းလို့ဒါကြောင့် poly နဲ့အဲ့လို selection ပေးတာပေါ့နော်ဒါ poly နဲ့ point ထောက်ပြီး select ပေးဒါပေမဲ့အများဆုံးသုံးတာကတော့ဒီ rectangle ရယ်ကျွန်တော်ကတော့ဒီလာဆိုပဲအဓိကသုံးတာပေါ့လာဆိုကအဲ့လိုဆွဲလို့ရတယ်အဲ့တခုကဒါသဘောကျပါတော့ဒီမှာဒီ selection box ဆိုပြီးလိုက်ပြီးရင်ဒီမှာ transform မှာ free transform ရှိရယ် zoom in zoom out လည်းရှိရယ်ပေါ့နော်အဲ့မှာ free transform ကိုယူလိုက်မယ်ပြီးရင်ဘယ်ဘက်လေးရနေပြီနည်းနည်းချင်းလှည့်လိုက်ပေါ့နော်ဒါပုံပြန်တက်မှာဆိုပြီးရင် set ကိုနှိပ်လိုက်ဒီ select ကိုနှိပ်လိုက်ပြီးသွားတယ်ဒါပဲဆိုတော့အခုဒီကအခု sketch ပုံစံမျိုးအောက်မှာချထားတဲ့အတွက်ဒီမှာ new layer တစ်ခုခေါ်လိုက်မယ် color layer ပြီးရင်ဒီ sketch layer ကိုရွေးလိုက်ပြီးရင် opacity ကို short ချလိုက်ပါတော့ဒါဆိုမိန်လေးပဲထင်အဲ့ပြီးရင်အပေါ် layer ကိုတစ်ချက်ပြန်ရွေးလိုက်အပေါ် layer ကိုရွေးပြီးရင် layer box ကိုပိတ်လို့ရပြီပြီးတာနဲ့ခဲတံကိုပြန်ရွေးလိုက်ပါတော့အခုတန်လေးကဘာရောင်လေးပြီးနေပြီးပြီအဲ့ပြီးရင်ဒီအောက်ကဟာလေးကိုမျက်စိမိတ်လိုက်ပြီးရတဲ့ဒီ face ကိုယူလိုက်မယ်ပြီးရင်ဒီမှာ expand ကို1နည်း2လောက်ပဲပေးလိုက်မယ်နော်ပြီးရတဲ့ face လောက်လိုက် face လောက်လိုက်ဒီမှာပြေသွားတွေ့လားအဲ့ပြီးလို့ရှိရင်ဒီမျက်လုံးပြန်ဖော်လိုက်ဒီ sketch layer ကိုအပေါ်တင်လိုက်မယ်ဒီမှာအပေါ်မြားလေးနေလိုက်sketch layer အပေါ်ရောက်သွားပြီပြီးရင် offset ပြန် short လိုက်ပါနော်ပြီးတာနဲ့ဒီ layer လေးကိုပြန်ဟို color fill layer လေးကိုပြန်ယူလိုက်ပါနော်ပြီးရင်ဒီအပေါင်းလေးကိုထပ်နေလိုက် new layer နောက်တစ်ခုခေါ်မယ်ပြီးတာနဲ့သူ့ကိုကြာ clipping ပေးလိုက်မှာနော်ဒီမှာ clipping လေးကိုမှန်ချစ်လိုက်တော့ clipping ချစ်ပြီးရင်ဒီ layer box ကိုပြန်ပေးလိုက်ခဲတံလေးပြန်ယူလိုက်ပြီးတာနဲ့ဒီမှာခုဒီမှာ sketch layer မျက်စိမိတ်ပြီးပြန်ကြည့်ကြည့်အောင်ဒီလိုဖြစ်သွားတယ်โอเคဒါပြီးဆိုရင်တော့ကျွန်တော်စောစောပြခဲ့ဒီ color box လေးကိုပြန်ယူလိုက်ပါတော့ဒီ brush တွေထဲမှာဒီမှာဟို blur ရဲ့ airbrush ရှိပါတော့လောတဲ့ကျွန်တော် water color လေးနဲ့ဆန်းပြီး blend ကြည့်မှာပေါ့နော်ညားရပါတော့ပြီးရတယ်ဒီအဝိုင်ရောင်လေးကိုပြန်ကောက်โอเคပေါ့နော်ဒါလည်းနဲ့ဒါဟိုကျွန်တော်နည်းနည်းသဘောကျပါပြီပေါ့နော်ပြီးလို့ရှိရင်ဒီ sketch layer ကိုပြန်ဖွင့်လိုက်မယ်ပြီးရတဲ့ဟိုဒီဒုတိယ layer ဒါခုနကဟို blending နဲ့ဟို shading လေးလိုက်ထည့်ရဥစ္စာပေါ့နော်အခုကျွန်တော်နောက်ထပ်အပေါင်းနဲ့ layer အသစ်တစ်ခုခေါ်လိုက်မယ်အဲ့ layer ပြီးရင်ဒီအခု layer box ကိုပြန်ပိတ်လိုက်ပေါ့နော်ပြီးရတဲ့ color ကို black ပြန်ပေးမယ်ပြီးဒီမှာပန်ကိုရွေးလိုက်မှာနော်ပန်ကိုရွေးလိုက် color ကိုမဲရောင်ပေါ့ပြန်နေဒီမှာစောစောပြထားမျက်လုံးလေးပြန်ဆွဲအဲ့ဒါရင်အခုဒီ sketch layer ကိုပြန်မျက်စိမိတ်ကြည့်လိုက်ပါနော်ဆိုပါလား okayပြီးရတယ်အခုဒီအောက်စာရပြီပေါ့နော်ဒါဒီတိုင်းပဲထားပြီးတော့လုံးရင်လုံး layer တွေကိုပေါင်းရင်လည်းပေါင်းလို့ရပါအခုဒါကျွန်တော်ဒီတိုင်းထားလို့ရတယ်ဒါပေမဲ့အခု layer ပေါင်းပြလိုက်ပါနော် layer ပေါင်းရင်ဒီဘက်က30ကိုနှိပ်လိုက်ပါနော်ပြီးလို့ရှိရင်ဒီမှာ march down ဆိုရှိအဲ့လေးနှိပ်လိုက်ပြီးရင်နောက်တစ်ခုကိုယူပြီးရင် march down သူ့အောက်က layer နဲ့ပေါင်းပါအောင်နော်
ခုဒါရဒီဘက်နိုင်ရွှေ့လိုက်မယ်ဒီမှာဒါက color နဲ့ဆွဲထားတဲ့ဥစ္စာဒါ sketch တက်လားနော် okay ပြီးရတယ် new layer တစ်ခုခေါ်မယ်ကွာပြီးရင်ဒီအခု layer number 4ပေါ့နော်အကောင် blank ဖြစ်နေတယ်အကောင်အကူချလိုက်မယ်အဲ့ဒါအောက်မှာနော်ဆိုတော့အခုဒီဟာလေးကိုတခြားအရာတစ်ခုနဲ့ကစားမယ်ပေါ့ဒီမှာလည်း palette တွေရှိရပါတော့ကိုစိတ်ချက်အရာတစ်ယောင်ရွေးလို့ရတယ်ဒီ palette အစားဒီမှာ color wheel နဲ့ပြန်ပြီးတော့ pick ချင်လဲ pick လို့ရပါတော့ပြီးရင်လည်းဒီကောင်ဖေးလိုက်ပါတော့ခုနလေးရလားပြီးရင်အပေါ်ဟာလေးပြန်ဖွင့်ကြည့်ချင်းနေဆိုပါပြီးတာနဲ့ new layer တစ်ခုထပ်ခေါ်အောင်မယ်ပြီးရင်အဲ့ layer အသစ်ကိုလည်းအောက်ကိုထပ်ချပြီးရင်လည်းခဲတံကိုပြန်ယူမယ်ပြီးရင်တော့ဒီမှာ fade လိုက်ပါနော် okay ပြီးရင်ဒီခဲတံသာခုနလေးရလို့ကျွန်တော် water color နဲ့ပြန်ကစားမယ်sorry ခုနလေးရလို့ဆိုရအတိုင်းမှာဒီမှာတော့ကွာ new layer တစ်ခုထပ်ခေါ်လိုက်မယ်ကွာ new layer တစ်ခုမှာတခြားရောင်နဲ့တမိုးဆွဲမယ်ပေါ့နော်အခုဒီမှာကျွန်တော်ဆွဲပြလိုက်မယ်တက်လားဘေးဘက်ကိုကြော်သွားတဲ့ဥစ္စာကြီးအဲ့လိုချွန်ကြီးဘေးမှာအဲ့လိုထွက်ကုန်တယ်တွေ့လားကျွန်တော်လက်ကဘေးဘက်ကိုဒါတမင်ကြော်ဆွဲနေတာပေါ့နော်ဒါပေမဲ့အဲ့လိုကြော်သွားတဲ့ဥစ္စာတွေကိုမကြော်ခြင်းအဲ့အောက်ကအကွက်ထဲမှာရှိခြင်းတဲ့အတွက်ကြောင့်မလို့ဒီ clipping ဆိုတာလေးကိုနှိပ်ရတယ် clipping မနှိပ်ခင်နဲ့နှိပ်ပြီးကြည့်လိုက်အမှာအောက်မှာမြင်နေရမှာ clipping နှိပ်လိုက်ရင်သူအထက်ဝင်သွားတယ်အဲကြောင့်မလို့စောစောက clipping ကိုနှိပ်ပြီးလုပ်ပြတာအဲ့ဒါကြောင့်မလို့ပါအဲ clipping အကြောင်းခုနကတခြားမပြောလိုက်ရလို့သတိရသွားလို့ပေါ့နော်ပြီးရတယ်သူဒီမှာပြေးလေးပဲကစားလိုက်ဒီမှာတစ်ခုရရပါတော့ပြီးရင်ဒီအစိမ်းရောင်လည်းအတိုင်းပဲနောက်ထပ် color တစ်ခုပေးပြီးရင် clipping ပေးပြီးရတယ်ဒီမှာ eye drop ပါတော့ထောက်ဒီအစိမ်းရောင်ရွှေပြီးရတယ်အဲ့အစိမ်းရောင်နည်းနည်းလေး slightly ပြောင်းလို့နော်နည်းနည်းလေးရှင်းတဲ့ဘက်ကိုသွားထားမယ်ပြီးရတယ်ဒီမှာဒါဆိုရင်ဒီမှာအရစ်လေးချလိုက်ရတယ်โอเคဒီမှာအခုပေါ်ကမြင်ရတဲ့အတိုင်းပဲပေါ့နော်ဒါဆိုကျွန်တော်ဒါ shadow တွေပဲလိုက်ထည့်ထားတယ်highlight လုံးဝမထည့်ရသေးဘူးเนาะအဲ့တော့အခုဒီ layer နှစ်ခုလည်းကျွန်တော်ပေါင်းလိုက်မယ်အခု clipping လုပ်ထားရအောင်ဒီအောက်ကဒီမြေကြီးအရောင်နဲ့ဥစ္စာကိုလည်းဒါ layer ထပ်ပေါင်းလိုက်မယ်ပြီးရနဲ့ new layer တစ်ခုထပ်ခေါ်မယ်ပြီးရင်အဲ့ကောင်လည်း clipping ပေးလိုက်မယ်ဘာလို့လဲဒီတစ်ခါကျတော့ကျွန်တော်highlight ထည့်မှာအခုဒါ ground layer ပေါ့နော် ground layer မှာအခု highlight ထည့်မယ်ဆိုတော့ground layer color ကိုအရင်ဒီ eye drop မှာလည်း pick လိုက်ပါနော်မလေးဟဲ့ပြီးတာနဲ့သူ့ကိုနည်းနည်းလေးတလို့လင်းတဲ့ဘက်ကိုသွားလိုက်ပါနော်သူက highlight ထည့်မှာဖြစ်တယ်အခု ground တော့ကျွန်တော်ဒီလောက်ပဲထားလိုက်မယ်အခုဒီအရုပ်လေးစီပြန်သွားမယ်အရုပ်လေး layer ရဲ့အပေါ်မှာ new layer တခုထပ်ခေါ်မယ်ပြီးရင် clipping ထပ်ပေးမယ်ဒီတစ်ခါမှာကျွန်တော်တော့ finger brush လေးကိုစမ်းသုံးကြည့်ပါနော်โอเคပါနော်ဒါဆိုရင်အခုဒါရုပ်အတွက်ဒါ highlight လည်းပါပြီပေါ့နော်ပြီးရင်တော့ဒီမှာအဆက်30နှစ် match လောက်ပြီးတာနဲ့ဒီခြုံမုတ်ကိုလည်း I need တိုင်းပဲသွားမယ်sorry brush ရွေးဖို့မမေ့နဲ့နော်ဆိုတော့ finger brush ဖြစ်နေလို့ဒီမှာ airbrush ကိုတစ်ခါသုံးလိုက်တော့ရတယ်
average ဆိုရင်တော့သူကဖွာပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ထပ်ပြီးတော့ဖွာစရာမလိုဘူးပေါ့နော်သူက opposite short ချလိုက်ပြီးရင်ဒီမှာ clipping ပြန်လုပ်လိုက်ပေါ့နော် clipping ပြန်လုပ်လိုက်ရင်ဒီလိုဖြစ်သွားပြီအဲ့အကြောင်းမှကောင်းတယ် finger နဲ့ပြန်ဆွဲပေါ့အမှန်တော့ water color စောစောနီလန်အတိုင်းသုံးလိုက်ရပါတယ်ကျွန်တော်ထင်တော့ water color နဲ့လုပ်တာပဲပို့ပြီးတော့အဆင်ပြေမှထင်တယ်brush side နဲ့ကြည့်ရမယ်တက်လား water color နဲ့ဆိုအလောက်မစိုးကဲပြီးလို့ရှင်တော့ဒီမှာကျွန်တော်နောက်ဆုံးတစ်ခုထည့်ချင်တာတစ်ခုရှိရဗျာအဲ့ဒါကအခုဒီမှာပန်ကိုပဲပြင်လိုက်မယ်ပြီးရတယ်အဖြူအောင်လေးယူလိုက်မှာနော်ဖြူအောင်လေးယူလိုက်ပြီးတော့ဒီမှာတစ်ဆက်နှစ်ဆက်သုံးဆက်အော်တဲ့ကဲအခုလောက်ဆိုရင်တော့ Medivan application နဲ့ပုံဘယ်လိုဆွဲရလဲဆိုတာသိလောက်ပြီးထင်ပါတယ်နော်ဟိုဟာဒီ Medivan ကိုသုံးပြီးတော့ပုံလန်းလေးဆွဲနိုင်ကြပါလိမ့်လို့ကျွန်တော်ကတော့ဒါပုံမဆွဲရလဲနှစ်ကတော်တော်ကြာပြီဆိုတော့အခုတော့ဒီလောက်ပဲပြီးတယ်ပေါ့နော်ဟိုပြီးတော့ video recording time ကလည်းနည်းနည်းကြာသွားပြီဖြစ်တယ်ဒီ video တော့ဒီလောက်နဲ့ပဲအဆုံးသတ်ချင်ပါတယ်ဟိုတကယ်လို့မှနောက်ထပ်တခြားသိကျင်တဲ့အပိုင်းတွေရှိရင်လည်းဒီဟို Facebook page Telegram channel ဒီ YouTube comment တွေပါအိမ်မှာဟိုမေးထားလို့ရပါတယ်ကျွန်တော်ဒါအကုန်လုံးမှကျွန်တော် active ဖြစ်အောင်စောင့်ကြည့်ပြီးတော့ကျွန်တော်ဖြည့်ပေးနေရပေါ့နော်ဟုတ်ကဲ့အားလုံးပဲအဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ်အားလုံးပဲ bye bye